ရန်ကုန်တိုင်းအင်းစိန်မြို့နယ်မြို့သိရွက်ကွက်မှာရှိတဲ့တာဒနာဟီဂါရီဖုံတော်ကြီးတင်ပညာရေးကျောင်းကိုဖျက်သိမ်းပေးဖို့အင်းစိန်မြို့နယ်စီမံသားယာကမိစ္ဆာထုတ်ပြန်လိုက်ပါတယ်။ဒီကျောင်းမှာမိဘမဲ့ကလေးငယ်တွေနဲ့စည်ရဲနွမ်းမတဲ့ကလေးငယ်ယောက်900ကျော်ကိုပညာသင်ကြားပေးနေတာပါ1990ခုနှစ်ကတည်းကဆရာတော်စင်ဆက်ဒီကျောင်းမှာတင်းသုံးလာခဲ့တာဖြစ်ပြီးလက်ရှိကျောင်းဆရာတော်ဗတ္တန္တဝါယမကသာသနာ့နယ်မြေဖြစ်သတ်မှတ်ပေးဖို့အတွက်နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ကိုတောင်းဆိုခဲ့တဲ့အတွက်တန်ခါမဟာနိုင်ကအဖွဲ့ဥက္ကဋ္ဌကလည်းထောက်ခံလက်မှတ်ရေးထိုးထားတဲ့စာရွက်တွေကိုဆရာတော်ထံပေးပို့ခဲ့ပါတယ်ကူကာဖုံတော်ဦးရတော်မူဖျားကြီးပိုင်မြေပေါ်မှာခွင်ပြုချက်မမရပဲကျူးကျော်ဆောက်လုပ်တယ်ဆိုပြီးဖျားကြီးကောပကအဖွဲ့နဲ့အင်းစိန်စီမံသားယာအုပ်ချုပ်ရေးမှူးရုံးတို့ပူးပေါင်းပြီးဒီကျောင်းဆောင်တွေကိုဖျက်သိမ်းဖယ်ရှားပေးရန်မိစ္ဆာတွေထုတ်ပြန်လိုက်တာဖြစ်ပါတယ်။သာသနာ့ဟီဂါရီဖုံတော်ကြီးတင်ပညာရေးကျောင်းရဲ့ကျောင်းဆရာတော်ကဆိုပါဖြစ်ရဲ့အတွက်နိုင်ငံတော်တန်ခါမဟာနာဂအဖွဲ့နဲ့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်အပေါင်းဝင်သက်ဆိုင်ရာအဖွဲ့စည်းတွေစီကျောင်းဆောင်ဝန်တွေဆက်လက်ဖွင့်လှစ်ခွင့်ရရေးအတွက်တင်မြတောင်းဆိုထားမိမဲ့တစုံတရာကျောင်းပြောင်းချခြင်းမျိုးမရှိသေးဘူးလို့သိရှိရပါတယ်ခင်ဗျာ။